ရှမ်းပြည်နယ်တောင်ပိုင်းမြို့တော်တောင်ကြီးမှာပထမဆုံးအဖက်မြင့်ကွန်ဒိုရောင်းချမယ်လို့နန်းထိုင်ရွှေစင်ဆောက်လုပ်ရေးကဒီဇင်ဘာ3ရက်နေ့မှာပြောဆိုခဲ့ပါတယ်။တောင်ကြီးကအစ်မြင့်ကွန်ဒိုကိုရောင်းချမယ်အကြောင်းရန်ကုန်မှာဗားကြောင်မိတ်ဆက်ခဲ့တာလေ။အေးများတဲ့ရာသီဥတုတန်ရှင်းတဲ့မြို့အဖြစ်တောင်ကြီးဟာယင်းနှမြုံနှံဖို့နေရာကောင်းတစ်ခုဖြစ်ပြီးရန်ကုန်မှာသူတို့ရောင်းချမယ့်ဈေးမျိုးနဲ့ကွန်ဒိုမရနိုင်ဘူးလို့နန်းထိုင်ရွှေစင်ရဲ့အေဂျင့်အဖြစ်တာဝန်ယူထားတဲ့ကိုကျော်မင်းစင်ကပြောပါတယ်။ပထမဆုံးဆောက်လုပ်တာဖြစ်ပေမဲ့ရန်ကုန်ကနိုင်ငံတကာအစ်မီကွန်ဒိုတွေကိုရှင်နိုင်တယ်လို့ဆိုပါတယ်။ရန်ကုန်မှာဆိုဒီဈေးနဲ့အဲ့လိုမျိုးအဆင့်တန်းရှိတဲ့ကွန်ဒိုမျိုးမရနိုင်ဘူး။နောက်ချက်ကဒီကွန်ဒိုကပမောင်ဆုံးဖြစ်တဲ့ဆိုပေမဲ့သူကဒီရန်ကုန်ရဲ့ရန်ကုန်ရဲ့ကွန်ဒိုတွေနဲ့ရှင်လို့ရတယ်။ဘာလို့လဲဆိုတော့ရန်ကုန်မှာဆိုတဲ့အခြားကွန်ဒိုကျော်နာမည်တော့မပြောတော့ဘူးရှိတယ်။အပေါ်လုံးတက်တယ်မှာတော့ဒီရေကူးကန်တွေ၊ Sky Garden တွေအကုန်လုံးထားထားကြတယ်။ဒီတောင်ကြီးရနေနဲ့နိုင်ရွှေစင်မှာလည်းအဲ့ဒါရှိတယ်အဲ့ဆိုတော့ဒါရှင်လို့ရတယ်အဲ့မှာဈေးရကြတော့သူကတောင်ကြီးမှာဖြစ်နေတဲ့ကြောင့်သက်သာပါတယ်အဲ့တော့ရင်းနှီးမြှုပ်နှံတဲ့လူတယောက်ဆိုရင်သူကဘလို့ထင်လို့ရလဲဆိုတော့ငါဒါလေးကိုရင်းနှီးမြှုပ်နှံထားလိုက်ဒီငွေနဲ့ဒီအချိန်မှာရင်းနှီးမြှုပ်နှံထားလိုက်နောက်တစ်ချိန်ကျရင်ကပြန်ရောင်းတာပြန်ငားစားတာပဲဖြစ်ဟုတ်တယ်မလားလူကနေဖို့ဖြစ်ဒါအများကြီးဖြစ်လာတဲ့နဲ့အကြအရာတစ်ခုပါတောင်ကြီးမှာတိဆောက်ထားတဲ့မြေအနေထားဟာကြောက်သားကြောက်တောင်ဒုတယ်ဖြစ်လို့မြေငလင်တန်ဆစ်ချရပြီးကိုယ်ပိုင်မြေပေါ်မှာတိဆောက်ထားတာကြောင့်အင်ချမ်းမြေဥပဒေထွက်လာတဲ့အခါစူပေါင်းပိုင်တဲ့အဆောက်အုံဖြစ်သတ်မှတ်မယ်လို့ဆိုပါတယ်အထက်ပေါင်း16ထက်တိဆောက်မဲ့ညောင်ရွှေဟော်ကုန်းရက်ကကွန်ဒိုဟာဆောက်လို့ရ90ရာခိုင်နှုန်းပြီးစီးနေပြီး1စတူရမ်မီတာကိုကျက်3,000သတ်မှတ်ထားတာမို့တခန်းကို3,900ကျော်ရှိပြီးအထက်မြင့်လေးဈေးတက်သွားမယ်လို့ဆိုပါတယ်ရေကူးကန်အာကစားချွေထုတ်ခန်းဂေါ့ဖ်ရက်ခန်းသားခင်ကောင်တာပန်းကြံတို့ကခေါင်မိုးမှာပါဝင်တယ်လို့အဝီးစီနှစ်တွင်းနဲ့အစိုးရပေးတဲ့စီပင်ရေရရှိမယ်လို့ဆိုပါတယ်ဒီဇင်ဘာ16ရက်နေ့တက်မတော်ခမ်းမာမှာကျင်းပမယ်အင်ချမ်းမြေအယောင်းပြပွဲမှာတောင်ကြီးနန်းထိုင်ရွှေစင်ရဲ့ကွန်ဒိုကိုပြတ်တသွားမှာဖြစ်တယ်လို့ပထမ3လမှာလစဉ်10ရာခိုင်နှုန်းဒုတိယအတုံမှာ60ရာခိုင်နှုန်းနဲ့အခန့်အမဲ့2015ဒီဇင်ဘာမှာတော့5ရာခိုင်နှုန်းပေးသွင်းရမယ်လို့ဆိုပါတယ်ဒီလက်ရှိမှာဆိုရင်ဒီကွန်ဒိုကိုအဆင့်တန်းမြင့်တဲ့ဒီကွန်ဒိုတစ်ခုကိုတောင်ကြီးမှာဝယ်မယ်မြေကိုလည်းဒါမြေကလည်းအရှုပ်ရှင်းမရှိဘူးပြီးရင်လည်းကွန်ဒိုဥပဒေထွက်လာရင်လည်းမြေပိုင်ခွင့်တွေပါအကုန်ပေးမယ်အဲ့ဒါကို3,900ကျော်3,000လောက်နဲ့ဒါပိုင်ဆိုင်ခွင့်ရှိတာပေါ့နော်ထို့သူပဲသူကဒီ installment ပေါ့မြေနဲ့လာပေးရမယ်တစ်ခုပေါ့တောင်ကြီးမှာအဲ့လိုနေရာမျိုးမှာတော့အဲ့နေရာမှာပဲရှင်တာကောင်းတာပေါ့နော်ဟိုမျိုးပြည်မှာသွားရှင်တော့လဲဒါစီပေါ်ရဟာရှိမှာပေါ့အဲ့မှာသွားမယ်ပဲဆိုရင်အဲ့လိုမျိုးဈေးနဲ့လုံးဝမရဘူး။ဟိုကျွန်တော်မှတ်ထားတာကတင်းကိုတောင်းတဲ့ကြီးရှိတာပေါ့နော်။တို့တူပဲရောင်းမဲ့လို့လည်းရှားတာပေါ့။မရှိဘူးလို့တော့မပြောရပါနဲ့။အရင်ရှားပါလိမ့်မယ်။ဘာလို့ဆိုတော့အဲ့မှာလည်းအကုန်လုံးဒီဟိုကျွန်တော်ဒီရွှေတောင်ကျောင်းမှာရောင်းတယ်ပေါ့ဗျာ။တင်းမှာတစ်သေးတည်းပဲဆိုတော့ဘုမကြီးတင်းရောင်းစရာအကြောင်းမရှိဘူးလေ။အဲ့တော့ပေါ့ပါ။